မြန်မာ platform ပရိသတ်ကြီး အားလုံးပဲ မင်္ဂလာပါ မြန်မာ platform ပရိသတ်ကြီး အတွက် အခုတင်ဆက်ပေးတဲ့ အကြောင်းအရာက နာမကျန်းဖြစ်နေတဲ့ မြေဖြစ်သူ အသက်ဆက် ရှင်နိုင်ဖို့ အတွက် makeup blogger လုပ်ပြီး ဝင်ငွေ ရှာဖွေတဲ့ အဖိုးအကြောင်းကို တင်ဆက်ပေးပါမယ် တချို့သောလူတွေရဲ့ဘဝတွေဟာရှင်သန်ရတာခက်ခဲပါတယ်အကျက်တဲပြဿနာတွေကြောင့်ခက်ခဲတဲ့ရွေးချယ်မှုတွေလုပ်ပြီးအကောင်းဆုံးဖြတ်သန်းနေကြရတာလည်းဖြစ်ပါတယ် တချို့နိုင်ငံကအဖိုးအိုတူးကလည်းအဲ့ဒီလိုပါပဲနာမကျန်းဖြစ်နေတဲ့မြေအတွက်အသက်ဆက်ရှင်သန်နိုင်ဖို့အသက်လက်ကြီးယောက်ျားအရေးမှကြီးနေမှာအဆက်အသွယ်မရှိတဲ့မိတ်ကပ်ဘလော့ဂါအလုပ်ကိုလုပ်ပြီးဝင်ငွေရှာဖွေနေရတယ်လို့သိရပါတယ်နေထိုင်မကောင်းတဲ့မြေဖြစ်သူအတွက်စေဖို့ဝင်ငွေတစ်ခုရှာဖွေဖို့အတွက်တရုတ်နိုင်ငံကအသက်ကြီးအဖိုးအိုတူးဟာသူ့ရဲ့အားလက်ချိန်တွေမှာမိတ်ကပ်နဲ့တ
ဒီကိစ္စကိုအမျိုးသမီးအလှပဆိုင်ရာထုတ်ကုန်တွေကိုရီဗျူးပေးမိတ်ကလိမ့်ချတဲ့အလုပ်တွေကိုဗီဒီယိုရိုက်တင်ပြီးအွန်လိုင်းပလက်ဖောင်းပေါ်တင်ခဲ့တာဖြစ်ပါတယ်။ သူရဲ့မြေဖြစ်သူကလင်ငယ်မှာလွန်ခဲ့တဲ့6နှစ်ခန့်အသက်9နှစ်အရွယ်တုန်းကယောဂခံစားနေရတာကိုရှာဖွေတွေ့ရှိခဲ့ပြီးအော်တီတီဆန်ထွယ်တဲ့တင်းရဲ့ဖော်ပြချက်အရသူဟာအသက်ရှင်ဖို့ဆက်ရှိလာတာရှိတော်တယ်လို့ဆရာဝန်တွေကခန့်မှန်းခဲ့ကြပါတယ်။ကျောင်းဟာစပိုင်းနဲ့မက်စကူလာအက်ထရိုပီလို့ခေါ်တဲ့ကြွက်သားလှုပ်ရှားမှုကိုထိန်းချုပ်တဲ့အာယုံကြောတွေကိုထိခိုက်စေတဲ့ရှားပါးမျိုးရိုးပ
ဆောင်းဝင်းရဲ့ခံမှန်းခဲ့ကြတဲ့အချိန်ထက်ကိုကျော်လွန်ကနေထိုင်နိုင်ခဲ့တဲ့ဆိုပေမဲ့သူ့အတွက်စေဝါကအမေရိကန်ပြည်ထောင်စုကနေတင်သွင်းရတာကြောင့်ဒေါ်လာ 3 ကောင်းမကောင်းတုံးတင်မတုံးတင်ကိုအကြံဉာဏ်တွေပေးခဲ့ပြီးအားပေးမှုတွေရှာလာခဲ့ပါတယ်အရိကနေမှာအွန်လိုင်းပေါ်နာမည်ကြည်လာပြီးဝင်ငွေလမ်းကြောင်းတစ်ခုကိုရှာလာခဲ့တယ်လို့သိရပါတယ်ကျွန်တော်မြေကလေးကတာမန်ကလေးတွေကိုလမ်းကောင်းကောင်းရှောင်းနိုင်ရင်ကျွန်တော်ကွယ်လွန်သွားတဲ့အခါကောင်းကောင်းမျက်စိမှိတ်နိုင်ပါပြီစိတ်ချပါပြီလို့မြေကလေးရဲ့စေဘူးငွေတွေကိုရှာဖွေပြီးပြုစုပေးနေတဲ့အဖိုးအို
Thank you.